တငယ်ကျနောအလုံးမဲမင်္ဂလာပါ Animass Anime ကနေတင်ပြဆိုလိုက်ပါရတဲ့တုန်တဲ့ဆက်ပိမန့် Anime ကတော့ Ninja Kamui ရဲ့ Episode 10ပဲဖြစ်ပါရယ်သူကဘာလို့အဲ့ကောင်ကိုကဲလိုက်တာလဲအဲ့ဒါကအရေးကြီးလို့လားကဲအမဲလိုက်ပွဲတော်စပြီနော်အောက်စားမျိုးထဲမှာတော့မိုးရွာနေခဲ့ပြီးကာတမားလေလူဆောင်ရင်နဲ့ပြင်းနေတော့လက်ကချက်ပြမိကိုတွေးလိုက်ရကနောက်ထောက်ကြဆန်ရရင်နဲ့တိညာပေါင်းတို့သဆပေါ့ကြီးကဖခင်ရဲ့အတိုက်ကနေသွားခဲ့ပြီးအတိုက်ထင်းကကောင်လေးကိုလည်းကြီးကန်းကလှက်စားသွားပြီးဓာရိုရဲ့ရန်သူတော်ကြားစိုးကိုပါဖွက်ထားပြီးခဲ့တယ်သူတို့ကိုလိုက်ရှာပြီးရှယ်ဒီကြဆန်အမိန်ပေးလိုက်လို့ကာတမားလေထွက်သွားခဲ့တယ် အဖမ်းမှာတော့ဟီကန်လဲကုသားမှုတွေကြောင်းပြန်လို့လာခဲ့ကနေနေတဲ့နေနော်နောက်ဆုံးတော့ဒါနိုဆက်တွေနဲ့ကုသားရင်တော့မှအရှင်းပြတ်ဖို့ကအချိန်ယူရလိမ့်မယ်နင်းကိုကယ်လိုက်လို့အံ့ဩနေရလားမျက်နှာဖုံးကိုချွတ်လိုက်တော့အမ်းမာဖြစ်နေခဲ့ပြီမင်္ဂလာပါခေါင်းကြီးစပရင့်လုပ်လိုက်မိတာ sorry ပါငါရိုက်မျက်နှာဖုံးကငါသုံးတဲ့ရုပ်ပြမှုတွေထဲကတစ်ခုပါငါနဲ့ဂျင်းနီယန်လုခဲ့တာလားဟေးအဖွဲစီရဲ့ခေါင်းဆောင်ကမစ်ရှင်လုပ်ဖို့အတွက်ဆေးလုထားတာနင်ကသိသွားပြီမှငါတို့မသိတဲ့နင်ဂျူဆုနဲ့ပြန်ရှင်းလာခဲ့တယ်လေအချောင်းကိုဆုံဆမ်းမှုအတွက်ငါကိုဆေးလုလိုက်တာပဲနင်ကအချိန်ချင်းအသက်ပြောင်းရှင်းနိုင်တယ်လို့ယူဆထားကြတယ် ခန္ဓာတော်နှစ်တုံးနဲ့နှစ်ချီစုရအလောက်လောက်ပုံကိုဖောက်ထုတ်ဖို့အတွက်အနီးကလေးလာရအောင်လို့တာဝန်ပေးခဲ့တာပဲအဲ့နောက်တော့ FBI အေဂျင်ပုံစံနဲ့နေရအနာကိုချီကပ်ခဲ့တာဒီကိစ္စကိုအေဂျင်မိုက်ကောသိလားမသိဘူးသူကတာမန်အယက်သားပဲဒီလောက်ဆိုရင်တော့နင်ဂျာတယောက်အနေနဲ့ငါ့ရဲ့နောက်ချောင်းကိုသိလောက်ပြီပေါ့နောက်ပြီးပြဿနာချက်သေးတယ်အ탄ပြောင်းလိုက်ကအခုတော့စကားပြောနိုင်ပြီပေါ့ချီကန်သူကကု న్ని ခဲ့တဲ့သူမှပြီးသွားခဲ့တယ်နင်ပြပြီးကလစားချိနိုင်ဖို့အတွက်နောက်ွက်ကနေကု న్ని ပေးနေတဲ့လူကငါပဲဘာလို့ငါ့ကိုကု న్ని ပေးနေရတာလဲ အမလေးကဘိုင်းချ်မှန်ချရရှိတယ်။နင်တွေသွိုင်းငါကိစ္စလည်းပျက်စီးသွားနိုင်နေတယ်။အဲ့ဒါကြောင့်နင်ကအသက်ရှင်ဖို့လိုအပ်တယ်။နောက်တစ်ခါနင်ကြတယ်နဲ့တိုက်ခိုက်ရင်လေသွားလိမ့်မယ်။သူတို့ရဲ့ဝတ်စုံတွေကဆောင်းအကြီးမှားတယ်။နင်ကျစုနဲ့တိုက်ခိုက်လို့တော့မရတော့ဘူး။နင်ရဲ့ကျွမ်းကျင်စုံနေကျစုမှဒီပညာရှိမှသာကန့်ချမကိုပြောင်းလဲနိုင်လိမ့်မယ်။ဒါပေမဲ့မျှော်နေချက်တော့ရှိပါသေးတယ်။သူတို့ကိုတတ်မဲ့ဆွဲအင်ကဒီမှာပဲ။အမမရဲ့လက်ထဲမှာတော့မျက်နှာဖုံးကိုတွေးလိုက်ရတယ်။ဂူစုခုဝတ်စုံကအစဲ့မြင့်စုံတိုက်ပွဲဝင်ဝတ်စုံပဲ။ နင်ဂျာနိစိနဲ့ပေါုံဆောင်နဲ့လိုက်ဖက်အောင်လို့ဒီဇိုင်းဆွဲထားတာနင်ဂျာတွေရဲ့မျက်ချောင်တပိုင်းချောင်းကိုယူပြီးဖန်တီးထားတာလေနောက်ပြီးအာဝူစာရဲ့နောက်ဆုံးပေါ်နိပညာလေးနဲ့ပေါင်းဆက်ထားတာဆိုတော့တကယ်နှစ်ဆလက်ရရလို့ပဲငါကိုယ်တိုင်လည်းတီထွင်တဲ့အဖွဲမှာပါဝင်ခဲ့တယ်ငါစီမှရှိနေတာကအစင်းမြင့်ဆုံးဝှဆုံတစ်ခုပဲလက်စသက်ပေါ်တော့လုသေးတယ်ပြီးရင်တော့နင်းရဲ့ခဏကကအတုလိုဖြစ်သွားလိမ့်မယ်အဖွဲအစည်းကငါတို့ကိုရှာနေသွားရင်ရောတဖက်မှာတော့ရှာမချီလို့လေဝှဆုံတာစိတ်ဝင်စားစရာပဲဟုတ်ကဲ့အဲ့ဒါကတိဆက်နေတုန်းပါဌာနချက်ကိုစံသက်ဖို့အတွက်ယူလာခဲ့တာ အမတ်ကမကဒဆာပေါပီအပဆုံးကိုခိုးသွားပါတယ်အေးစိပ <Mike, S 2> ေါ်ကိစ္စမရှိပါဘူးဂျမကြီးရဲ့လူတွေလည်းအမတ်တို့ကိုလှဆိုင်နေခဲ့တယ်တဖက်မှာတော့အေဂျန်မိုက်လေဒညာကနေတတ်တလာခဲ့ကမိုက်ဘင်းကငါ့ကိုကောက်ွယ်ရမှာလေငါ့ကိုထားသွားတော့မလို့လားဒီဘက်ဥပါတင်းနေလုံနေတာပဲမင်းအိတ်နေတာဆယ်ရောင်းရှိနေပြီဟမ်ဆယ်ရောင်းဟုတ်လားအေးတစ်ချိန်လုံးငါတောက်ပက်ဆောင်နေရတာငါ့ကိုကုသပေးထားတာလားမဟုတ်ဘူးငါတငငချင်းဆရာဝင်လုပ်ပေးထားတာတို့နည်းလမ်းတိုင်းမနေခဲ့ကဒီအိမ်ကငါ့ဖော်လာတကောင်ရဲ့အိမ်လေသူမရှိတော့နေနေတာပေါ့ ချီရတာမြို့ထဲကမှထွက်ခင်ခနေက FBI ကအခုချီရခံနေတာပဲ။အခုရှာတွေ့သွားနိုင်မယ်လို့ထင်ခဲ့ဘူး။တရင်ကောင်းကတော့တရစ်လှဝတ်ချက်ကိုရှာတွေ့ဖို့ပြီးဆတ်သွားတာပဲ။အမှလည်းဝတ်စုံကိုအပိသက်ဖို့ चू းစားနေခဲ့ပေမယ့်စွန့်ရင်မလုံတော့တဲ့အကြောင်းတိုင်ပတ်နေခဲ့ကနောက်ဆုံးယူချက်ချက်တစ်ခုပဲရှိတော့တယ်။ခီကန်လည်းအတိတ်ကအကြောင်းတွေကိုအိမ်မပြန်မနေခဲ့ကလူတွေကဒေါသထွက်ရင်တည်ငိမ်မှုတွေပျောက်ဆုံးသွားကြတယ်။ခန်းစားချက်ဆိုတာတင်းချုပ်လို့ရတဲ့အရာမဟုတ်ဘူး။ဒါပေမဲ့မြောင်ကြည့်လိုက်စမ်းပါ။ရှင်းရဲ့ဆိတ်ဆွမ်းအားကပူလောင်မှုနဲ့အင်းများမှုကိုတပြိုင်တည်းဖြစ်ပေါ်လာနိုင်တယ်။အဲ့ဒါကိုတုံ့ချနိုင်ရင်ရှင်ကပြေမကင်းဖြစ်ပြီး အဲ့ဒါကသမိုင်းကဘဝနင်ဂျာအတွေးခေါ်ပဲမိလိုအေးမြပြီးရည်ခဲလိုပုံနွေးပါစေအရာအလုံးကစစ်ကနေပြပေါ်လာတာပဲဟီကန်လည်းပြန်လို့လာခဲ့တယ်တဖက်မှာတော့ရှာမချီတို့အဖွဲလေဧရိယာတစ်ခုပဲရှာပို့ချင်တော့တယ်သွရင်တုံဆွေးမှုကလွန်ခက်တဲ့နှစ်ပတ်အတွင်းတတော်မြင့်တက်နေတယ်အဲ့ဒါကိုချီယာခန့်ကြီးလိုက်ရင်အတွင်းထဲမှာချီမနဲ့စက်တွေလုဆော့နေတယ်လို့တင်စားရှိပါတယ်ဓိဋ္ဌိလည်းတောဆစ်ကြည့်နေညပိုင်းမှာတော့အန်မာလေဝိုးဆုံတဲ့ကဓပောင်းဖုကိစားကိုကြီးရှင်းလိုက်ပြီး나이ပိုင်းမှာထပ်ဆောင်ရလိမ့်မယ် ဝုစက yup. <po> ောဝတ်ဆောင်ရတော့အစင့်မြင့်ထားတဲ့နာမည်ကခါမူအီပြောရရင်တော့ဒီဝုစုံကတုံးတဲ့လူရဲ့စိတ်ဆွမ်းအင်နဲ့လူဆောင်မှုကိုဓာိုက်ရိုက်တော့ပြန်မိတာပဲဒါပေမဲ့အဲ့လိုဖြစ်ဖို့ဆိုရင်အုံနှောင်းနဲ့ဟန်ချဲ့ညီဘုလုဆောင်ချက်လေးလိုရအောင်မဲငါနှင်းကိုအိပ်ပြောင်းလုလိုက်မယ်ဘာကိစ္စပဲရှိရှိပြန်လို့လာလို့မဖြစ်ဘူးနောက်တစ်ခေါက်ထပ်တည်သွားရင်တော့တကယ်လိပီအရှင်တစ်ခေါက်ကလည်းနှင်းကိုကဲခဲဘူးတဲ့အမကနင်းကြံမြန်တဲ့ဖုန်းကိုထုတ်ပြလိုက်ကအဲ့ညာတုံကခိုင်းရကိုမှနင်းကျစုကိုထိုးသွင်းခဲ့တာလေအာယုန်ဂျော်နီကိုထိုးဖောက်ပြီးတော့နှင်းရဲ့ဆဲဒီကိုချက်နဲ့ဆီခဲတာအဲ့ဒါကြောင့်နှင်းကအာနေပြီးအကျော်ဆိုင်လိုဖြစ်သွားခဲ့တာအဲ့ဒီကတခ အလားဆိုရင်မင်းပဲပေါ့အဲ့ chainId ကဘာလို့ငါ့ကို key ခဲ့တာလဲငါ့အစားငါမင်းမနဲ့ငါသားကို key ပေးလိုက်ပါလားသူတို့တတ်ရှင်းမဲ့ဆိုရင်ငါတင်သွားလည်း key မဆိုင်ဘူး나이ကိုနှိမ့်လိုက်တော့희간လည်းလက်잡သွားခဲ့တယ်ယုဒိယအချက်ပေးတဲ့နယ်ထပ်ပေါ်လာတာကြောင့်비티네သူ့နေကြအဖွဲ့ရဲ့ယောက်နေတာကိုတွေးလိုက်ရပြီ비티တို့အဖွဲ့လည်းတကားကိုဖျက်ပြီးဝင်လိုက်တော့ဘုံကိုတွေးလိုက်ရကညံများနဲ့ క్లీ မပါပဲဘုံကိုတွေ့သွားခဲ့တယ်အကွက်ထန်းကိုဝင်သွားတာပဲယုဒိယခေါမိုးကလည်းလီလီဖတ်ဝင်လာခဲ့က하인치ကလေးမင်းကိုဆွဲဆဆမှုလာပြီးကဟမ်ဘယ်လိုလုပ်ရှာရသေးသွားတာလဲလွယ်တော့မလွယ်ဘူးလေဒီမျိုးလုံးကိုပတ်ချာနေခဲ့တာကွာ စံသာထိလိုက်တော့မင်းတို့ကမသိမျိုးမမဟုတ်တာအဲ့တော့မင်းတို့ကရွှေလျားဖို့လုံနေတယ်လေတမျိုးလုံးကလှောက်ရှားမှုတွေကိုထိန်းချုပ်တဲ့ဆာပါကနိစစ်စင်းနေတာမင်းတို့ပြတ်သွားခနေ့ကတစ်ချိန်လုံးလှောက်ရှားနေတာကဒီကပဲဟီကန်ရမှုစုံကစွမ်းရင်ပေါင်းစင်းတော့တမဆတ်မဲ့ရှိသေးတယ်အဲ့နင်ဂျာကောင်ကလည်းမဆိုင်ဘူးနော်သူရဲ့ခေရကငါ့အတွက်ပဲကဲရှက်ဒီပီဘေးဘီမိနဲ့ဖြစ်ဖို့လုံနေလို့ကားပေါကကနေပြုတ်ချအောင်ခလိုက်ပေးမယ်လမ်းချော်ပြီးမှောက်သွားခဲ့ကအမှလည်းသူ့ရဲ့နင်ဂျာမှုစုံနဲ့လီလီကိုပြန်တိုက်ခိုက်ဖို့လုံနေခဲ့တယ်ဒီအောင်လုံးကနင်ဂျာမှုစုံကိုမျိုးရအသွင်းဆက်နဲ့ချေဆက်လိုက်လို့အပြစ်ပြီးတိုက်ခိုက်နေကြက အမကလေလီလီရဲ့ကြက်ပေါက်တောင်ကိုခံလိုက်ရလို့ຫມောက်ထားခဲ့တယ်အစပဲရှိသေးတယ်မအော်နေအောင်ငါကပါချာပီယာနာကိုပူချိုက်တယ်ကွာစောက်ချက်ဘူးကဘယ်တော့မှ닌ဂျာဖြစ်လာမှာမဟုတ်ဘူးနင်ကဖင်ရနေတဲ့စောက်ဘူးတကောင်ပဲအမကကားလေးကိုဟတ်လိုက်ပြီးဝင်တိုက်ခိုင်းလိုက်ကဒရုန်းလေးနဲ့ပါရှက်တီလိုက်လို့ပောက်ကွဲသွားခဲ့ပြီမേလီလီကဒရုန်းလေးကိုဖြှက်စီပြီးအမတို့ကိုပြန်ပြီးလိုက်ခိုက်တယ်ကိုပွားရင်ထုံလိုက်တော့ဘဲကြီးလဲကျောင်းသွားခဲ့ပြီးအမေငါ့ရဲ့အမြင်အယောင်ကိုလှည့်စားလိုက်တယ်ပေါ့လေ မီတော့တိနေအမိုင်ကိုဘွားဒီကိုဖြက်စီးလိုက်ကဉာလုံရဲ့စွမ်းအင်နဲ့ရွှေချလာခဲ့ပြီးအော်သွင်းဆက်စီဖြိုးသွားခဲ့ပြီးမယ်ဗေးကြီးပြလိုက်တဲ့ဘုံတွေကြောင်းအမိုင်ရဲ့ဘုဆုံလဲအာကုန်ပြတ်သွားခဲ့တယ်အာပြည့်သွားလို့ဘဲကြီးလဲအမကိုရှက်ဒီနေခဲ့ကအမလဲမေးလဲနေတဲ့ဟီကန်စီကိုတာဖိုင်တစ်ခုပို့လိုက်ပြီးနားထောင်ဟီကန်ဒါကိုနားထောင်နေတဲ့အချိန်မှာငါတေးနေတော့ပြီးဘာလို့နင်းကိုကဲခဲတာလဲဆိုတော့ကိုပြပြမယ်အမှန်တော့နှစ်မိမိမှမာရီကငါးရက်ဆက်ကိုကဲခဲ့ဘူးတယ်အဲ့ကနေ့ကမာရီနဲ့ငါကတိတ်တိတ်ဆိတ်ဆက်တွေ့နေခဲ့တာလေသူဆုံးတဲ့ညအထိပဲပေါ့ ဒီအရုံးကိုမကယ်တင်နိုင်ခဲ့ဘူးကယ်နိုင်တာဆိုလို့နေနောက်ပဲကြံခဲ့တာလေနေမိမနဲ့ကလေးကိုမကယ်နိုင်ခဲ့လို့ sorry ပါအခုလိုလုပ်ခဲ့တာကလည်းသူ့ရဲ့စူတောင်းကိုအမှန်ကပဲဖြတ်လာစေခြင်းလို့ပါမာရီကနေတော့သူ့ရဲ့ aim ကိုပြပြဘူးတဲ့အဲ့ရခနေဆက်ပြီးအသက်ရှင်နေဖို့ပဲအခုတော့ငါတတ်နိုင်သလောက်လုပ်ပေးပြီးပြီနှုတ်ဆက်ပါရဲဟီကန်အဲ့ချိန်မှာပဲဟီကန်ရဲ့ဆိတ်ဆွမ်းအင်းလေးကမိတော့တစ်ခုလိုထွက်ပေါ်လာခဲ့ကာဆွမ်းအင်းပေါင်းစီမှုကဖြတ်သွားတာကြောင့်မိပြတ်သွားခဲ့ပြီးဟီကန်လည်းခါမူအီဝတ်ဆုံနဲ့ပြန်တို့ထလာခဲ့တယ်တစ်ဖက်မှာတော့အီဂျန်မိုက်လည်း MRC ကိုဖုန်းဆက်နေပြီးမှဖုန်းမကင်လို့ဆင်းညင်နေခဲ့ပြီး scene ကလူတွေကိုစုံစမ်းရမယ် ဘလို့စုံစမ်းရမှာလဲသူရဲစာပါကိုလဲထပ်ဟလို့မရတော့ဘူးကွန်ပျူတာလဲလို့တယ်ဟက်ကင်းလို့တဲ့အပိုင်းကငါရှင်းချက်တာမဟုတ်ဘူးအဲ့မှာကငါထပ်ပူတိနိုင်နေတယ်ဟမ်နေုပ်ညားတခုခုပူတိဘီအဲ့မှာရဲကကိုတတိယသွားခဲ့တယ်အစုံညှိဖြူခဲ့ကြလို့တငဲချင်းတော့အလုံးကိုထူပတ်ကြီးလို့နေရှိပါတယ်